Osan 64GB storage, a lens on model, an H battery, power in Huawei Y60. Dabar 6.3 OLED nyanabin ji amai sa nyanabin lab wisani bawin ne Huawei Y8 plaza feature bawin ne Huawei Y6 Y8 B go we yu ya shi nai ma bi mingla wa shin ta ni da twin lo lo sha sha nai ngan da ka aga sa ta tin ni go shu sa ya ma ba Barcelona atwet ka ro chi ma de a pyaung le de lo an de chang PK win khan ga de ta tin go u song tin sat pe ba me သမိုင်းဝင်ရှုံးပွဲကြီးတစ်ခုနဲ့ကြုံတွေ့ကြရပြီးတဲ့နောက်ဘာစီလိုနာဟာအောက်ခြေကစတင်ပြီးအကြီးအကျယ်ပြင်ဆင်ပြောင်းလဲဖို့လိုအပ်နေကြောင်းနောက်ခံလူဂျာရက်ပီကေကဝန်ခံလိုက်ပါတယ်အသက်33နှစ်အရွယ်စပိန်ကစားသမားဟာဘာစီလိုနာရဲ့ကြောရုံမှန်နိုင်နေတဲ့ကတအူးအနေနဲ့လဲသတ်မှတ်ခံထားရတဲ့သူပါသူဟာဘာစီလိုနာမှာ12နှစ်ကြာဖြတ်သန်းခဲ့တဲ့ကာလအတွင်းအထင်ကရစူပလာပေါင်းအကြိမ်20အထိခိုင်မြောက်ပြခဲ့ပြီးပါပြီဒါပေမဲ့ချန်ပီယံလိကွာတာဖိုင်နယ်ပွဲစဉ်မှာဘိုင်ယန်မြူးနဲ့အသင်းကိုဘာစီလိုနာဟာ8-2နဲ့မရှိမလားအရေးနှိမ်ခဲ့တဲ့နောက်ပီကေကအပြောင်းလဲတွေအတွက်တောင်းဆိုခဲ့တာပါအသင်းရဲ့ကြာစင်းမှုတွေဟာအဆုံးစွန်ထိရောက်ရှိလာကြောင်းဘာစီလိုနာအနေနဲ့မှားရွံ့တဲ့လမ်းကြောင်းပေါ်ရောက်နေကြောင်းမြင်သာလာတာဟာဒီပွဲဟာပထမဆုံးမဟုတ်သလိုဒုတိယတတိယလည်းမဟုတ်တော့ကြောင်းအခုရလက်မျိုးဟာဘာစီလိုနာလိုအသင်းအတွက်ဘလို့မှကိုလက်ခံလို့မရကြောင်းပီကေကဆိုပါတယ်အချင်းလေးဟာခက်ခဲလို့နဲ့ဆိုပေမဲ့ဒါကိုအကြောင်းပြပြီးသင်ငန်းစာယူနိုင်မယ်လို့မျှော်လင့်ထားကြောင်းအသင်းမှာအပြောင်းလဲတွေလိုအပ်နေရသေးကြကြောင်းဒါဟာကစားသမားနီးပြတဲ့အစုအဖွဲ့တွေအပြင်အသင်းတည်ဆောက်မှုနဲ့ပတ်သက်လို့ဗတ်ပေါင်းဆောင်မှာပြောင်းလဲဖို့လိုအပ်နေတာဖြစ်တယ်ဆိုပြီး PK ကဝန်ခံခဲ့ပါတယ်အသင်းကိုသွေးသစ်လောင်းပြီးတော့ပြန်လဲတည်ဆောက်ရမှာဖြစ်တယ်လို့တကယ်လို့အသင်းကနေသူ့ကိုထွက်စေချင်တယ်ဆိုပြီးပြောလာရင်လဲချက်ချင်းအချိန်မဆိုင်ပဲထွက်ခွာပေးမယ်လို့ PK ကကတိပြုသွားပါတယ်ဘာစီလိုနာရဲ့အတွင်းရေးပြဿနာအချို့လူသိရှင်ကြားဖြစ်ခဲ့တယ်လို့ကစားသမားတွေနဲ့နှီးပြအဖွဲ့ကြားမှာသဘောထားကွဲလွဲမှုတွေလဲထင်သာမြင်သာရှိနေတာပါဒီရှုံးပွဲမျိုးကြုံခဲ့ရတဲ့နောက်လာမယ့်နှစ်မှာပြုလုပ်မဲ့ဘာစီလိုနာဥက္ကဋ္ဌရွေးကောက်ပွဲဟာလည်းအသင်းရဲ့အနာဂတ်နဲ့ပတ်သက်လို့ပို့ပြီးတော့အရေးပါလာပွဲရှိနေပါသေးတယ်။မီတာ9000ကမ္ဘာစံချိန်သစ်တင်ခဲ့တဲ့ယူဂန္ဒါအပြေးသမားချက်တကီအကြောင်းကိုဆက်လက်ရှုစားရမှာပါ။မီတာ9000အပြေးပြိုင်ပွဲမှာယူဂန္ဒါအပြေးသမားဂျိုရှုဝါချက်တကီဟာ16နှစ်ကြာကြာမြင့်ခဲ့တဲ့စံချိန်ဟောင်းကိုရိုက်ချိုးပြီးတော့ကမ္ဘာစံချိန်သစ်တင်နိုင်ပါတယ်။အသက်23နှစ်အရွယ်ချက်တကီဟာပြေးလမ်းပေါ်မှာတာဝေးအပြေးပြိုင်ပွဲတွေမှာမျက်မှောက်ခေရဲ့အထူးကျွန်ဆုံးအပြေးသမားတအုပ်အနေနဲ့လဲသတ်မှတ်ခံထားရတဲ့သူပါသူဟာမိနစ်တုံးကလည်းဒိုဟာကမီတာ1000အပြေးပြိုင်ပွဲမှာပိုဆွဲခဲ့မှုပါတယ်မိုနာကိုမှာကျင်းပတဲ့ပွဲစဉ်မှာတော့သူဟာ12မိနစ်35တသမ36စက္ကန့်နဲ့ပန်းဝင်ခဲ့ပါတယ်ဒါကြောင့်အီသီရိုးပီးယားကန်နဝင်းအပြေးသမားကီနန်နီဆာပီကီလီတင်ထားတဲ့ကမ္ဘာစံချိန်ဟောင်းထက်2စက္ကန့်နီးပါးလျှော့ပြီးတော့စံချိန်အသစ်တင်သွားတာပါCOVID-19 ကရက်ကြောင့်မိုနာကိုကပြိုင်ပွဲအစီအစဉ်တွေအပေါ်အကြီးအကျယ်ကမောက်ကမဖြစ်စေခဲ့တဲ့ဆိုပေမဲ့ချက်တီကီကတော့ကမ္ဘာစံချိန်သစ်တင်သွားပါပြီ။သူဟာဖေဖော်ဝါရီလတုန်းကလည်း5ကီလိုမီတာအပြေးပြိုင်ပွဲမှာကမ္ဘာစံချိန်သစ်တင်ထားတာပါ။သူ့အတွက်တော့မိုနာကိုဟာစံချိန်သစ်တွေပိုင်ဆိုင်စေတဲ့အောင်မြေပဲဆိုပြီးလဲချက်တီကီကပြောကြားသွားခဲ့ပါသေးတယ်။အာဆင်နယ်ကိုရွေးချယ်ခြင်းဟာစိန်ခေါ်မှုအသစ်ဆိုပြီးဝီလျံပြောကြားခဲ့တဲ့သတင်းကိုနောက်ဆုံးအနေနဲ့ရှုစားရမှာပါ။အာဆင်နယ်ကိုရွေးချယ်လိုက်ခြင်းဟာသူ့ဘဝအတွက်စိန်ခေါ်မှုအသစ်တစ်ခုလို့ယူဆကြောင်းဝီလျံကပြောကြားသွားတာပါအသက်32နှစ်အရွယ်တောင်မန်တိုက်စစ်သမားဟာချဲလ်စီနဲ့စာချုပ်သက်တမ်းကုန်ဆုံးသွားတဲ့နောက်မြို့ကန်ပြိုင်ပတ်အာဆင်နယ်အသင်းစီကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ရောက်ရှိသွားပါတယ်အာဆင်နယ်ကဝီလျံကိုတော့3နှစ်စာချုပ်တရချုပ်ဆိုခဲ့တာပါဝီလျံဟာချဲလ်စီနဲ့ဘရာဇီးအသင်းပေါ်ဟောင်းဒေးဗစ်လုစ်နဲ့အာဆင်နယ်မှာပြန်လည်ပြီးတော့တွဲဖက်ကစားခွင့်ရရှိမှာပါဝီလျံဟာချက်စီမှာ9နှစ်ကြာမြင့်ခဲ့ပြီး339ပွဲထိပါဝင်ကစားခဲ့ပါတယ်။အာဆင်နယ်ဟာသူ့ဘဝအတွက်စိန်ခေါ်မှုအသစ်တစ်ခုအနေနဲ့ယူဆကြောင်းလဲဝီလျံကဆိုပါတယ်။အာဆင်နယ်ရဲ့စီမံကိန်းတွေအတွက်စိတ်လှုပ်ရှားမိသလိုနီးပြအဖွဲ့ကသူ့အပေါ်မှာယုံကြည်မှုအမြင့်ဆုံးပြသထားလို့ကျေးဇူးတင်ကြောင်းလဲဝီလျံက Twitter မှာရှင်းသားထားပါတယ်။အာဆင်နယ်မန်နေဂျာမီကယ်အာတီတာကလည်းဝီလျံလိုမျိုးနေရာဆောင်ပြောင်းရွှေ့တာဝန်ယူနိုင်တဲ့ဆွဲဆောင်ရကစားသမားမျိုးကိုရရှိလိုက်လို့အသင်းအတွက်အများကြီးကောင်းကျိုးဖြစ်ထွန်းစေတယ်ဆိုပြီးလဲပြောကြားသွားခဲ့ပါသေးတယ်။တနေ့တာတွင်လှုပ်လှရှားရှားနိုင်ငံတကာအကစားသတင်းတွေကိုရှုစားခဲ့ရတာပါ။ကျေးဇူးအားပေးခဲ့တဲ့အတွက်ကြောင့်ကျေးဇူးအထူးပဲတင်ရှိပါရရှင်။Osan 64GB storage, a lens on model, an H battery, power in Huawei Y60. Dabar 6.3 OLED nyanabin ji, amai sa nyanabin lab wisani, power in Huawei Y8 plaza feature, power in Huawei Y6 Y8 B go, where you yashinai ma bi.